မွန်ပြည်နယ်ရှိမြို့နယ်တွေမှာပြည်သူ့စစ်မှုထမ်းအပတ်စဉ်နှစ်အတွက်တင်းနန်းသားစည်းရုံးတွေကြိုတင်ကောက်ယူနိုင်ရေးသက်ဆိုင်ရာခရိုင်တွေအနေနဲ့စနစ်တကျကြက်မဲ့ဆောင်ရွက်သွားဖို့စစ်ကောင်စီကလျှို့ဝှက်ညွှန်ကြားထားပါတယ်။ ဧပြီလ10ရက်နေ့မှာပြုလုပ်ခဲ့တဲ့စစ်ကောင်စီရဲ့မွန်ပြည်နယ်အစိုးရအဖွဲ့ရုံးပြည်နယ်လုံခြုံရေးနဲ့အုပ်ချုပ်ရေးညှိနှိုင်းအစည်းအဝေးကနေလုပ်ငန်းစဉ်5ရပ်ကိုဆုံးဖြတ်ချမှတ်ထားတဲ့အထက်ကပြည်သူ့စစ်မှုထမ်းသင်တန်းစီရင်ကောက်ယူတာလဲပါဝင်တာပါ။အနာသိန်း3နှစ်အတွင်းနိုင်ငံအနှံ့ထိုးစစ်ကြောင့်အင်အားရိုင်နဲ့လာနေတဲ့စစ်ကောင်စီကဖေဖော်ဝါရီလ10ရက်နေ့မှာနိုင်ငံသ
ီတဲ့တနန်းသားဆင်းတွေကိုကြိုတင်ကောက်ယူနိုင်ဖို့သက်ဆိုင်ရာခရိုင်အလိုက်ပြည်နယ်စစ်ကောင်စီကညွှန်ကြားထားတာပါ။ဆက်နာရှင်စနစ်ကိုတော်လှန်နေတဲ့မွန်ပြည်ကာကွယ်ရေးတပ် MSRF ပြောခွင့်ရနိုင်တကားကစစ်မှုထမ်းဥပဒေကိုဝိုင်းဝန်းလှုပ်ဆောင်ပေးနေသူတွေအနေနဲ့ဆက်နာရှင်တပ်ဆိုးရှိမဲ့လုပ်ရက်ကိုချက်ချင်းရကြဖို့သတိပေးတိုက်တွန်းထားပါတယ်။ဒီစစ်ကောင်စီရဲ့စစ်မှုထမ်းမနေရဥပဒေကိုဝိုင်းဝန်းကူညီဆောင်ရွက်လှုပ်ဆောင်ပေးနေတဲ့ဒီအုပ်ကြီးတွေလူတွေဝန်ထမ်းတွေအားလုံးကိုဒီနေရာကနေပြီးတော့မေတ္တာရက်ခံတောင်းပန်တတိပေးကျင်တာကတော့အာဏာရှင်စစ်အုပ်စုတက်ဆိုးရှိမဲ့ဒီလောက်ရကိုချက်ချင်းရကြပါသူတို့ရဲ့ခိုင်းစေမှုကိုခင်ဗျားတို့ငြင်းဆန်မလားဒါမှမဟုတ်လို့ရှိရင်အကြမ်းဖက်အဖွဲ့အစည်းများနဲ့ပူးပေါင်းဆောင်ရွက်မှုဥပဒေနဲ့အရေးယူခြင်းခံရမလားဒါကိုခင်ဗျားတို့ရွေးဖို့လိုပြီးလို့ကျွန်တော်ပြောချင်တယ်ဧပြီလ23ရက်နေ့ကရေးမြို့နယ်ခေါ်စာမြို့နယ်ခွဲမှာစစ်ကောင်စီရဲ့စစ်မှုထမ်းဥပဒေအတွက်တပ်သားတစ်စုဆောင်နေတဲ့ပြည်သူ့စစ်အဖွဲ့ဝင်5ဦးကိုမဟာမိတ်ပူးပေါင်းတပ်တွေကဖမ်းဆီးပြီးလက်နက်ခဲယံတွေကိုပါသိမ်းဆီးခဲ့တယ်လို့ MSRF နဲ့မဟာမိတ်တပ်တွေကသတင်းထုတ်ပြန်ပါတယ်လိုအပ်တဲ့စစ်ဆေးမှုတွေကိုလှုပ်ဆောင်ကပြည်သူ့စစ်အဖွဲ့ဝင်၃ဦးကိုနေချင်းမှာပင်ပြန်လွှတ်ပေးခဲ့ပြီးခေါင်းဆောင်၂ဦးကိုတော့ဆက်လက်ထိန်းသိမ်းထားပေမဲ့တင်းစီထားတဲ့လက်နက်တွေကိုလူယူပစ်ခတ်ခဲ့တာကြောင့်ရှင်းလင်းခဲ့ရတယ်လို့ထုတ်ပြန်ချက်အရသိရပါတယ်။စစ်ကောင်စီနဲ့ပူးပေါင်းပြီးတော့လှုပ်ဆောင်နေတဲ့မြစ်တိလက်နက်ကိုင်အဖွဲ့အစည်းပုတ်ကူကိုမဆိုးမွန်ပြည်တော်လှန်ရေးတပ် MSRF အနေနဲ့ရန်သူလိုသဘောထားပြီးရန်သူလိုပြက်ပြက်သားသားဖြေရှင်းတုတ်တင်သွားမယ်လို့ကျွန်တော်တို့ဟိုမူချထားတာရှိတယ်ဗျ။မွန်ပြည်သက်ပါတီ AD ကလည်းစစ်ကောင်စီအတွက်ပြည်သူစစ်မှုထမ်းမှုဆောင်ရွက်ပေးနေတဲ့အကြိုင်မြော်မူတုံတန်ဖြူစည်းရဲနဲ့ရေးမြောက်ပိုင်းကကြေးရွာအုပ်ချုပ်ရေးအဖွဲ့တွေကိုပြက်ပြက်သားသားအရေးယူသွားမယ်လို့မက်စလာတတိယပတ်မှာအမိန့်ပေးထုတ်ပြန်ထားတာပါ။တလွင်တိုင်းကပြည်စုထားတဲ့စီးရင်တွေအရစစ်မှုထမ်းဥပဒေကြောင့်တနန်းသားစုဆောင်ရမှာလိုက်ပါကူညီဆောင်ရွက်ပေးနေတဲ့မွန်ပြည်နယ်ကကြိုက်ထိုးဘီလင်းတန်ဖြူစည်းရဲနဲ့ရေးမြို့နယ်တို့မှာအုပ်ချုပ်ရေးမှုနဲ့ယာအိမ်မှု၁၀ဦးထက်မနည်းတက်ဖြတ်ခံထားရပါတယ်။နိုင်ငံရေးလည်လာတုံ့တက်သူဦးတန်းစိုးနိုင်ကစစ်ကောင်စီပြဋ္ဌာန်းခဲ့တဲ့စစ်မှုထမ်းဥပဒေဟာလူငယ်တွေကိုမတရားဖမ်းဆီးတာဖြစ်တဲ့အတွက်ဝိုင်းဝန်းလှုပ်ဆောင်ပေးသူတော်တော်များများပြစ်မှတ်ထားတိုက်ခိုက်ခံနေရတာလို့သုံးသပ်ပါတယ်။စစ်ကောင်စီကမတရားတဲ့စစ်မှုထမ်းဥပဒေပြဋ္ဌာန်းပြီးလူငယ်တွေဖမ်းဆီးလိုက်တဲ့အခါကျတော့ပြည်ပထွက်ပြေးတာတွေ၊တိုင်းရင်းသားဒေသတွေပြေးတာတွေအဲ့လိုပြေးနေနေလူတွေကအခါရမောလေ။ဒါပေမဲ့ချင်းထန်နေနေအဲ့တော့အဲ့ဒီလူတွေကိုပြည်သူကြီးကမချိတ်တဲ့ကွာအဲ့ဒီလုတ်တဲ့ကျွာလုတ်တဲ့လူတွေကသူကပြစ်မှတ်ထားပြီးတော့တိုက်ခိုက်နေတာလေတော်တော်များတယ်။ဒါပေမဲ့အဲ့ဒီလုတ်ဆက်လုံနေတဲ့ကတော့ရှိနေဦးမယ်လို့ကျွန်တော်တို့အမှတ်ချပါတယ်။ဆက်ပြီးတော့ဒါရင်းကြီးဘာကြီးတပ်ဖြတ်တဲ့ကိစ္စလည်းဆက်ပြီးရှိနေဦးမှာ။ဧပြီလ23ရက်နေ့မှာထုတ်ပြန်ထားတဲ့ဗမာရေးရာနဲ့ပြိပက္ခလေးလာရေးအဖွဲ့ BACS ရဲ့အစီရင်ခံစာအရစစ်မှုထမ်းအပတ်စဉ်တည့်အတွက်စစ်ကောင်စီကနိုင်ငံတော်မှာလူငယ်4300ကျော်ကိုစစ်သားစုဆောင်ပြီးတနန်းကျောင်း15ကျောင်းသို့ပို့ဆောင်ထားတယ်လို့ဖော်ပြပါရယ်။မွန်ပြည်နယ်မှာတော့တန်ဖြူစည်းရဲမြို့နယ်ရှိဝဲကလီကျေးရွာအခြေစိုက်တက္ကကလေးတက်မတော်တန်းမြင့်တနန်းကျောင်းမှာစစ်မှုထမ်းအဖြစ်စုဆောင်ခံရသူတနန်းသားအယောက်200ကျော်ရှိတယ်လို့ BACS ရဲ့အစီရင်ခံစာအရသိရပါရယ်။